MCA ရုပ်သံသတင်းတိုင်းနေ့စဉ်ရုပ်သံအစီအစဉ်ကကြိုဆိုပါရစေ။ဒီကနေ့မြန်မာတက်ဂရိတ်1388ခုနှစ်တစောင်းမုံလာပြည့်ကျော်ခုရဲ့ခရစ်တက်ဂရိတ်2016ခုနှစ်နိုဝင်ဘာလ23ရက်ဗုဒ္ဓဘူးနေ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီကနေ့ရှုစားမယ့်သတင်းတွေမှာဆိုရင်တော့ဘူဆယ်မြို့မှာမြန်မာတက်မတော့မြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ဒေသခံပြည်သူစစ်အဖွဲ့တွေကလုံခြုံရေးယူပေးနေတဲ့သတင်းမြန်မာနိုင်ငံမှာကျင်းပနေတဲ့စူစကီဖလားဘောလုံးပြိုင်ပွဲကလည်းမလေးရှားအသင်းထွက်ခွာဖို့ရှိနေတဲ့အကြောင်းရန်ကုန်မြို့ကန်းသားညာစီတဲမှာနေရာမရတဲ့လမ်းမေးဆေးတဲ့အမြောင်အများရှိနေတဲ့သတင်းစားတဲ့သတင်းနဲ့တခြားထူးခြားတဲ့ပြည်တွင်းပြည်ပသတင်းတွေကိုလည်းစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုပထမဦးဆုံးအနေနဲ့မူဆယ်မြို့လုံခြုံရေးကိုအဲ့ဒီဒေသမှာရှိတဲ့တောင်ရှိအဖွဲ့အစည်းတွေကပူးပေါင်းဆောင်ရွက်မှုတွေရှိနေတာပါလို့မူဆယ်မြို့မှရဲစခန်းကို MCN သတင်းဌာနကဆက်သွယ်မေးမြန်းကြည့်ရမှာပြောကြားခဲ့ပါတယ်။မနက်ပိုင်းမှာမြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ဒေသခံပြည်သူစစ်တွေကပူးပေါင်းပြီးလုံခြုံရေးတောင်ကိုယူကြပြီးညပိုင်းမှာတော့မြန်မာတပ်မတော်မြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ဒေသခံပြည်သူစစ်စားတဲ့အဖွဲ့အစည်းတွေကတောင်းယူထားတာဖြစ်ပါတယ်။လက်ရှိအခြေအနေမှာတော့မူဆယ်မြို့ပေါ်မှာတည်ငြိမ်မှုရှိနေပြီးတိုက်ပွဲတွေဆက်လက်ဖြစ်ပေါ်လာတာမရှိသေးဘူးလို့မူဆယ်မြို့ကစခန်းမှုဒူရဲမှုအိမ်မြင့်ကပြောပါရတယ်။တောင်းနဲ့ချီတဲ့မူဆယ်ဒေသခံတွေကမနေ့ကတိုင်းရင်းသားမဟာမိတ်တပ်ပေါင်းစုအဖွဲ့ကမူဆယ်မြို့ကိုသိမ်းပိုက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးနောက်အစိမ်းအောင်ယာယီနိုင်ငံကူးလက်မှတ်တွေကင်ဆောင်ပြီးမဝုံဂိတ်၊နန်းတော်ဂိတ်နဲ့စင်ပြူဂိတ်တွေကတဆင်တရုတ်နိုင်ငံဘက်ကိုတိမ်းရှောင်မှုတွေရှိနေတာပါ။တမရော်နဲ့တိုင်းသားလက်နက်ကင်အဖွဲ့တွေကြောင့်ပဋိပက္ခတွေဖြစ်ပွားနေတဲ့ရှမ်းပြည်နယ်မူဆယ်ခရိုင်ကဒေသခံပြည်သူတွေအနေနဲ့နေရက်ကိုစွန့်ခွာထွက်ပြေးတာမျိုးမလုပ်ပဲကိုယ့်အိမ်မှာကိုနေကြဖို့မူဆယ်ခရိုင်အထွေထွေအုပ်ချုပ်ရေးမှုဦးစီးဌာနကဒီကနေ့နိုဝင်ဘာလ23ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာ။လမ်းမီးဈေးတွေအတွက်နေရာချထားပေးတဲ့ညာဈေးတွေမှာနေရာမရတဲ့ဈေးတွေအများအများရှိနေပါတယ်။ဒီသတင်းကို MCN သတင်းတော့ကြော်တိုးလင်းကသတင်းပေးပို့ထားပါတယ်။ရန်ကုန်မြို့တွင်လင်းမြို့နယ်ကလမ်းမေးဆေးတွေကိုနိုဝင်ဘာလ23ရက်နေ့ဒီကနေ့ညနေကကန်းနားလန်းညာဆေးကိုစတင်ပြောင်းရွှေ့ရောင်းချဖို့ရန်ကုန်မြို့တော်စီပင်တားရဲကော်မတီကကြေညာခဲ့ပါတယ်။လက်ရှိမှာအနော်ရထာလန်းမဟာဗန္ဓုလလန်းပန်းစိုးရန်လန်းစတဲ့လမ်းတွေအကုန်လုံးကဈေးတွေကိုဈေးရောင်းချခွင့်ပိတ်လိုက်ပြီးဖြစ်တာကြောင့်ညာဆေးမှာနေရာမရသူတွေအတွက်အဆင်မပြေဖြစ်နေကြတာပါ။အမေတို့နေရာမရဘူး။နေရာရတဲ့လူတွေကရတယ်နေရာမရတဲ့လူတွေကဘယ်လိုရောင်းစားကြမလဲအဲ့အခက်အခဲတွေမိတို့မှာအများကြီးရှိတယ်နောက်ပြီးတော့ကလေးတွေအခုကြောင်းကက်တယ်ဟုတ်လားတက္ကသိုလ်တွေရောဘယ်လိုမှမပြေတယ်ဘူးအမေတို့အခုရင်းလာတော့မှတနေ့တခါသူများတွေကချင်းရင်းရတာပုံမှန်တော့ပြီးတလားရောင်းမကောင်းရင်ဘယ်လိုလုပ်ပြီးတော့အမေတို့စားကြမလဲဈေးတွေအနေနဲ့လဲကန်နာလန်ညာဈေးစီစဉ်ကိုမနေ့တက်သူများပြနေပြီလက်ရှိနေရာမှာပဲဈေးရောင်းချချင်နေပါတယ်အခုပြုလုပ်ထားတဲ့ညာဈေးတွေမှာကျောင်းကုန်မျိုးစားခွဲခြားတတ်မှတ်ထားတာကလည်းအဟံသားတစ်ခုဖြစ်နေပါဗျ။အမေအမားတို့အနေရတော့ဘလို့ခါမလဲဒီနေ့ဟိုနောက်မပြောင်းဘူးဆိုရောင်းလာ။မားတို့ဒီမှာရောင်းလာတော့နေသားကြနေ။ဟိုမှာရောင်းစားရမယ်ဆိုတာအပြီးတဲ့ပြန်လာအကုန်လုံးကစုံနေကြတာ။အာစုံနေတဲ့ခါကျတော့အမားတို့လည်းအခက်ခဲတွေဖြစ်တာပေါ့နော်။ဟိုကကန်းနလန်းလို့ဘန်ဒလပန်းညာလို့ဆိုတာဘလို့မှမဖြစ်နိုင်တဲ့နေရာကြီးပေါ့ဗျာ။ဟိုကဖြစ်တာတော့မားတို့လည်းရောင်းရတော့ဒုက္ခတွေရောက်တာပေါ့နော်။အားလုံးခက်ခဲတွေဖြစ်ကြတာ။ရန်ကုန်မြို့တွေကကြောက်တရာဘဘဲနဲ့လာတာလမ်းမတော်စတဲ့လေးမြို့နယ်မှာဈေးတွေ6000ကျော်နဲ့အစားအသောက်နဲ့တည်တည်ရောင်းချသူဈေးတွေကိုကန်နာလန်ရှိညာဈေးတန်းတို့ပြောင်းရွှေ့ရောင်းချခွင့်ပြုမှာဖြစ်ပါတယ်။ဒါအပြင်ဈေးတွေကိုဒီဇင်ဘာလ1ရက်နေ့နောက်ဆုံးပြောင်းရွှေ့ပေးဖို့စီမံတရားကပြောဆိုထားပါတယ်ခင်ဗျာ။ဒီမှာဘယ်လိုမှရှိလို့ဖယ်တာဖြစ်နေတော့ရထိုင်ပြည်နယ်မှာတက်မတော်နဲ့နေကြားဆောင်ရဲတပ်ဖွဲ့ကဘင်္ဂါလီတွေကိုဖမ်းဆီးနေတာနဲ့ပတ်သက်ပြီးကန့်ကွက်ဆန္ဒပြတဲ့အနေနဲ့မြန်မာနိုင်ငံမှာလက်ခံကျင်းပနေတဲ့စူဇကီဖလားဘောလုံးပြိုင်ပွဲကနေမလေးရှားဘောလုံးအသင်းကနှုတ်ထွက်ဖို့စဉ်းစားနေတယ်လို့မလေးရှားအစိုးရအဖွဲ့ကတောင်းရှိသူတူကနိုဝင်ဘာလ23ရက်နေ့ဒီကနေ့မှပြောကြားလိုက်ပါတယ်မလေးရှားဘောလုံးအသင်းဟာနိုဝင်ဘာလ19ရက်နေ့ကတည်းကပြိုင်ပွဲကနေထွက်ဖို့အဆိုပြုခဲ့တာပါမလေးရှားလူငယ်နဲ့အားကစားရေးဝန်ကြီးခါရီဂျာမာလူတင်ကပြီးခဲ့တဲ့အပတ်ကတည်းကဒီကိစ္စတွေကိုအစိုးရအဖွဲ့ကိုတင်ပြခဲ့ပြီးအခုဒီဘက်မှလည်းထပ်တင်ပြအောင်မယ်လို့သူရဲ့ Twitter အကောင့်မှာရေးသားထားပါတယ်။အာဆီယံအဖွဲ့ဝင်နိုင်ငံတွေကတနိုင်ငံရဲ့အရေးကိုတနိုင်ငံကဝင်ရောက်ကြားဝင်မဆွတ်ဖက်ရဘူးဆိုတော့ရှေ့ရှေ့မူဝါဒကိုချမှတ်ထားတာပဲဖြစ်ပါတယ်ခင်ဗျာ။ဘုံရမျိုးနယ်တဝိုက်ကမင်္ဂလာပွဲတိုင်းစွန့်အုပ်ပြုလုပ်တဲ့သူတွေကအလုံသမားရှားပါမှုပြဿနာနဲ့ရင်ဆိုင်နေရပါတယ်။ဒီသတင်းကို MCN သတင်းတော့တင်မာဆွေကရိုက်ကူးပေးပို့ထားပြီးတင်စာကတင်ဆက်ပေးထားပါတယ်။
စကိုင်းတိုင်းဒေသကြီးမုံရွာမြို့နယ်ကြောက်ကာမြောက်ကျေးရွာမှာအလူမင်္ဂါဆောင်သုံးရွှေရုံးကိုပြုလုပ်တဲ့လုပ်ငန်းကအလုပ်သမားတွေဟာတနည်းလောက2000ခန့်သာရရှိတာပါလက်ရှိချိန်မှာသီးနှံပေါ်ချိန်ဖြစ်တာကြောင့်တောင်သူတွေအနေနဲ့တနည်းလောက3000ကျော်ကနေ4000အထိရရှိနေတာကြောင့်သီးနှံရိုက်တဲ့အလုပ်ကိုပြောင်းရွှေ့လုပ်ကိုင်လာကြပါတယ်ကျွန်တော်တို့ဒီလုပ်ငန်းအနေနဲ့ကတော့ဝါတို့ပစ္စည်းတို့စသရာရာပစ္စည်းခက်ခဲလည်းရှိတယ်ပေါ့ဗျာနောက်ပြီးတော့ဒီအလုံကမခက်ခဲလည်းရှိတယ်ပေါ့အလုံကမခက်ခဲရှိတဲ့အတိုင်းဒါမှဆိုလို့ရရင်လည်းသူတို့လူအားကားတို့ဘာတို့သူတို့လူရင်သလောက်ပြေးမခိုင်းနိုင်တဲ့အတွက်ပြေးခိုင်းမြန်ဆိုကြလို့ရကျွန်တော်တို့ဒီလုပ်ငန်းအတွက်ဥစားကိုရောင်းဝယ်အကျိုးမြတ်မရှိပါဘူးပွဲထိုင်အုပ်လုပ်ငန်းရှင်တွေအနေနဲ့ပွဲထိုင်အုပ်တွေရောင်းချရမှာပစ္စည်းအကြီးသေးပေါ်မူတည်ပြီးတထောင်ကျော်ကနေတသိန်းကျော်ထိဈေးနှုန်းတွေနဲ့ရောင်းချနိုင်ပါတယ်။ဒါပေမဲ့လက်ရှိမှာဝါဈေးနှုန်းနဲ့သစ်ဈေးနှုန်းမြန်မာနေပြီးအချောတဲ့ရောင်းဈေးကိုတိုးမြင့်ရောင်းချတာမျိုးမပြုလုပ်နိုင်ပဲလုပ်ငန်းရှင်တွေအနေနဲ့အလုပ်သမားကတိုးမြင့်ပေးဖို့လည်းအဆင်မပြေဖြစ်နေပါတယ်။ကျွန်တော်ရောင်းတာကတော့ကျွန်တော်တို့ရောင်းတာကတော့ရန်ကုန်မှာရောင်းရပါတယ်ခင်ဗျာရန်ကုန်တို့မန္တလေးတို့ပြင်ဖို့ရောင်းချပါတယ်အဘိတခုကြီးတာကကျွန်တော်တို့ဒီလုပ်ငန်းအနေနဲ့ကတော့သူ့ရာသီနဲ့သူအယောင်းဝယ်ကောင်းတဲ့ချိန်ရှိတယ်မကောင်းတဲ့ချိန်ရှိတယ်လုပ်ငန်းအတိုင်းတာနဲ့ကတော့လုပ်သမားအခက်အခဲရှိတဲ့အတွက်နှိပ်တွင်ကြဲကြဲလဲမရှိလာပါဘူးမုံရွာနယ်တဝိုက်ကပွဲထိုင်အုပ်လုပ်ငန်းလုပ်ကိုင်သူတွေအနေနဲ့အခုနှစ်တော့တွင်မှာအမျက်ဆုံးရရှိမှုနှဲပါလာပေမယ့်မြို့ဖလာမြမရွာရလက်မှုလုပ်ငန်းဖြစ်တာကြောင့်မဆွလွန်နိုင်ပဲဆက်လက်လုပ်ကိုင်နေကြတာပဲဖြစ်ပါတယ်ရှင်မြေမလာ21ရက်နေ့မနက်ပိုင်းကကွယ်လွန်ခဲ့တဲ့နိုင်ငံကျော်ဖီဒါစာစုတေးသန့်ရှင်ဟင်္ဒရာထွန်းရဲ့ရုပ်ကလောင်ကိုဒီကနေ့နေ့လယ်ကရန်ကုန်မြို့ရေဝေးတုတ်တံမှာတင်းညူခဲ့ပါတယ်ဒီသတင်းကိုတော့ MCN သတင်းတော်နေမင်းခါကတင်ဆက်ပေးထားပါတယ်ခင်ဗျာအဆုတ်ကင်ဆာယောဂနဲ့ကွယ်လွန်ခဲ့တဲ့နိုင်ငံကျော်ဂီတဆာဆိုတေးတန့်ရှင်ဟင်္ဒရာထွင်းကိုနိုဝင်ဘာလ23ရက်နေ့ရေဝင်းတုံတမှာတကြိုခဲ့ပါတယ်သူရဲ့မိသားစုနဲ့အတူသူ့ကိုချစ်ခင်တဲ့ပရိသတ်တွေကလည်းသူ့ရဲ့နောက်ဆုံးခီးချင်းကိုလိုက်ပါပို့ဆောင်ခဲ့ပါတယ်ဒါသူဆုံးချုံသွားပြီဆိုတော့ကျွန်တော်တို့မြန်မာသံမာကမြန်မာသံမာကတွန်တေးသိမ့်တန်ရဲ့မမကြီးရဲ့ဟင်္ဒရာထွင်းရဲ့3ယောက်ရှိတယ်3ယောက်ရှိတာမှာတွန်တေးသိမ့်တန်တော့မရှိတော့ဘူးပေါ့ဒေါ်မမကြီးကတော့ကျမ်းမကြီးသိမ့်မကောင်းဘူးသိမ့်မထိုးနိုင်တော့သူကတော့ကြည့်အောင်တော့ဇုံနိုင်သေးတယ်ဒါပေမဲ့ခုသူမကြည့်တော့ဘူးဆိုတော့ကျွန်တော်တို့မြန်မာတန်ပေါ့ကြည့်လက်တီးတခြင်းကဏ္ဍမှာတော့မျိုးဆက်ပြတ်သွားလိမ့်မယ်လို့ကျွန်တော်ယူဆတယ်တေးတန်ချင်းတနာထွင်းဟာအဆုတ်ကင်ဆာယောဂါဖြစ်ပွားတာကိုသိတဲ့အချိန်မှာအဆင့်လေးကိုရောက်နေတာဖြစ်ပြီးတော့တိရှိပြီးရပ်ပိုင်းအတွင်းမှာရန်ကင်းမြို့နယ်မှာရှိနေတဲ့သူ့ရဲ့နေမှာပဲကွယ်လွန်ခဲ့တာပါတောင်းလို့မေးချစ်လို့မေးရဲ့အချင်းကြီးပဲသူ့အမေကိုကြည့်ပြီးစိမ့်စိမ့်ကြည့်ပြီးသူ့အမေဘာလဲလဲသူ့အမေဘာကန်သူ့အမေကလည်းအဲ့လိုကန်ဆာနဲ့ပဲဆုံးရှာတာပဲ generation လိုက်တဲ့သဘောပေါ့ကွယ်အဲ့သဘောပေါ့မကွယ်လို့မိမသူပြုတ်လုံနေတဲ့မသိညွတ်ချောင်းကြည့်နေသည်ဆိုတော့လှုပ်လှဆတေးစီရီကိုကြဲရင်ခဲ့တဲ့မိသားစုတွေကဆက်လုပ်သွားဖို့ရှိနေပါတယ်နိုင်ငံကျော်ဂီတဆာဆိုတေးတက်ရှင်ဟင်္ဒရာထွင်းဟာမိသင်းတွေနဲ့ပရိသတ်တွေရဲ့အားပေးမှုတွေကိုတခဲနဲ့ရရှိခဲ့တဲ့အဆိုရှင်တဦးလည်းဖြစ်ပါတယ်ခင်ဗျာဒီမလာ23ရက်နေ့ကကမ်ဘောဒီးယားနိုင်ငံရဲ့တရားရုံးမှာခမာခေါင်းဆောင်2ဦးအပေါ်ထောင်နဲ့တသက်တကျွန်းချမှတ်ခဲ့ပြီးအယူခံမှုကိုလည်းပယ်ချခဲ့ပါတယ်။အဲ့ဒီတသက်တကျွန်းထောင်နဲ့ချမှတ်ခံရသူကခမာအဖွဲ့ရဲ့ဥက္ကဋ္ဌဟောင်းဖြစ်သူခီယူဆန်ဖန်နဲ့ခမာနိုင်ငံလုံးဆိုင်ရာအစည်းအရုံးရဲ့ဥက္ကဋ္ဌဟောင်းဖြစ်သူနျူချီတို့ဖြစ်ပါတယ်။သူတို့နှစ်ဦးစလုံးဟာလူသားချင်းမဆာနာတဲ့ပြစ်မှုတွေကျူးလွန်ခဲ့တယ်လို့တရားရုံးကစစ်ဆေးတွေ့ရှိခဲ့ရပါတယ်။ခမာနီခေါင်းဆောင်ပိုပော့အုပ်ချုပ်တဲ့1980ဝန်းကျင်လောက်မှာသူတို့နှစ်ဦးဟာလူမျိုးတုံးတက်ဖြတ်မှုတွေနဲ့ပတ်သက်ပြီးတော့တောင်းရှိသူတွေလည်းဖြစ်ပါတယ်ခင်ဗျာ MCN 3နဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုစူးစီးတင်ဆက်ခဲ့တာဖြစ်ပါတယ်နောက်နေ့တွေမှာလည်းအခြားထူးခြားတဲ့ပြည်ပြပသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ် MCN 3နဲ့ထုတ်လွှင့်ပြီးသားအစီအစဉ်တွေကိုတော့ www.mcntv.biz မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာလည်း MCN TV News မီနဲ့ရှာဖွေကြည့်ရှုနိုင်ပါတယ်MCN သတင်းနိုင်ရုံမြင့်တန်ကြားအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်အောင်ကျော်မှုပါ